ညီကိုအချင်းချင်းတိုက်ခိုက်ပြီးချင်းပြီကိုတီထောင်လို့မရဘူးလို့ဆိုမီတော်လိုင်းရေးတက်မတော်အရှေ့ပိုင်းတိုင်းဆက်အာရီအီစီမှာအရှေ့ပိုင်းတရိုက်တာပူဇူထန်က CNI သတင်းဌာနကိုပြောပါတယ်လက်ရှိမှာမိမိတို့ဆက်အာရီကိုရှင်းမျိုးသားတပ်ဦး CNSCNE နဲ့ပူပေါင်းတပ်ဖွဲ့ကအင်အားအလုံးရင်းဖြင့်လာရောက်တိုက်ခိုက်တာကြောင့်တပ်ဆုတ်ထားကြောင်းအခုလိုလာရောက်တိုက်ခိုက်တော့လည်းမိမိတို့ဆက်အာရီကတက်ပြတ်သွားမှာမဟုတ်ဘူးလို့၎င်းကပြောပါတယ်ကျွန်တော်တို့အခုတော့မရှိမဆိုင်ခဲနဲ့လေသူတို့ကရန်တူလူမှတ်ပြီးတော့လေလာလို့တာပါကျွန်တော်တို့မှာတော့ပုံမှန်ကုဒီတမကူကုဒီတခံနည်းနည်းကင်နေတဲ့လှုပ်ရှားလှုပ်ရှားနေတဲ့ချိန်မှာဒီလိုဆိုတော့အလုံးရင်းနဲ့လာတိုက်တော့ကျွန်တော်တို့ရဲ့နည်းနည်းတပ်ဆုပ်တာပေါ့နည်းနည်းဆုပ်သွားတာပေါ့ဒါမှကျွန်တော်တို့မှာကျွန်တော်တို့ရဲ့နိုင်ငံရေးခံယူချက်တော့ဘာမှမပြောင်းနိုင်ပါဘူးသူတို့မှာမိုင်းရနဲ့တရင်ပြီးမှုကြောင့်ပေါ့နော်အဲ့ဒါမျိုးသူတို့ရန်တူတို့မှတ်ပြီးတော့လှုပ်တာတော့စိတ်မတရားဘူးလေဒီရှိမှာတမိုင်းဝင်ဖြစ်သွားမယ်ကျွန်တော်တို့မှလည်းသူတို့ကြောင့်ကျွန်တော်တို့ကတက်ပြက်မှလည်းမဟုတ်ဘူးဆိုတော့ရှိအလားလာမှာတော့ကျွန်တော်တို့နိုင်ငံရေးကိုနိုင်ငံရေးလုပ်မယ်ရှိကိုရှိရင်းနဲ့လုပ်မယ်ဆိုရင်တော့ကောင်းတာပေါ့မရှိမဆိုင်ပဲနဲ့ကျွန်တော်တို့ချင်းချင်းတက်တော့ဘာမှကျူးလည်းမရှိဘူးဒေတာပဲရှိတယ်ပျက်စီးတာပဲရှိတယ်အဲ့ဒါမျိုးသူတို့ကောင်းဆောင်ပိုင်းမှာပြီးရင်တော့ကောင်းတာပေါ့ဒါမဲ့သူတို့လှုပ်ပုံလုပ်နေရတော့ရည်ရှိခါနဲ့ပုံစံတော့မဟုတ်ဘူးဗျနောက်ကျရင်သူတို့အမားကိုတိပါလိမ့်မယ်ကျွန်တော်တို့တိုက်တော့အချင်းချင်းတိုက်တော့ဘာရမလဲမဟုတ်မမှန်တဲ့ထုလွန်တာကိုယုံပြီးတော့ကုဒီကူမောင်တို့ကချင်းချတာတော့အဲ့အချိုးမရှိဘူးဆိုတာသူတို့ပြည့်စုံခြင်းနဲ့နောက်နိုင်ငံရေးဆိုတာအချင်းချင်းတက်ဖြတ်ပြီးတော့တည်ထောင်မယ်ချင်းပြည်ရဲ့နိုင်ငံရေးကိုငါတို့ဥဆောင်မယ်ဆိုတဲ့အပြည့်ခေါ်ဆက်လက်ရှိရင်တော့ကျွန်တော်တို့ဒီကူချင်းချမှာတော့ဆက်ဆံရင်တော့ပြတ်သွားမှာပေါ့ဘောင်းမှာဘောင်းမဲ့လာတာတော့မရှိဘူးပေါ့နော်ဒီတိုင်းရှင်တော့မရဘူးပေါ့2024ခုနှစ်မေလ19ရက်နေ့ကရှင်းပြည်နယ်အတွင်းရှိတွင်းဆန်မြို့နယ်ကြီးခါမြို့ကို CNA နဲ့ပူပေါင်းတပ်ဖွဲ့ကတိမ်ပိုက်လိုက်ကြောင်းအဲ့ဒီမြို့နယ်အတွင်းကဆက်အာရေးစစ်ကမ်းတွေကိုတိုက်ခိုက်တိမ်ပိုက်ခဲ့ကြောင်းရှင်းဒေသတွင်းသတင်းဌာနတွေရဲ့ဖော်ပြချက်အရသိရပါတယ်။အဲ့ဒီတွင်းဆန်မြို့နယ်ကြီးခါမြို့ကို CNA ပူပေါင်းတပ်ဖွဲ့ကတိမ်ပိုက်လိုက်တဲ့ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးအကြောင်းဆုံးတည်ရှိနိုင်ဖို့ CNA မှပြန်ကြားရေးတာဝန်ခံဆလိုင်းထန်နီကို CNA ကဖုံးဆက်တွယ်ခေါ်တော့လဲဆက်တွယ်ရေးမရသေးပါဘူး။ရှင်းပြည်နယ်မှာဆိုမီတော်လိုင်းရေးတပ်မတော်အခြေပိုင်းတိုင်းဆက်အာရီနဲ့ရှင်းမျိုးတပ်တဦး CNSCNE တို့အကြားမကြခဏတိုက်ပွဲတွေဖြစ်ပွားလေးရှိပါတယ်။ CNS ဥဆောင်တဲ့ပူပေါင်းတပ်ဖွဲ့ဟာကုန်တွဲရေးလမ်းကြောင်းနဲ့ခွန်ကောက်ခံမှုခြေခြေပြပြထိ ंछ ုံနိုင်ရေးအတွက်ဆက်အာရီတပ်ဖွဲ့ကိုတိုက်ခိုက်နေခြင်းဖြစ်တယ်လို့ CNS နဲ့နီးစပ်တူရှင်းတိုင်းတာတို့ကပြောပါတယ်။ရှင်းမျိုးနယ်စုလက်နက်ကင်တပ်ဖွဲ့အချင်းချင်းတိုက်ခိုက်နေတည်းများစီလုံးညင်ညွတ်တဲ့ရှင်းပြည်ကိုတိဆောက်နိုင်မှာမဟုတ်ကြောင်းမြို့နယ်စုအချင်းချင်းကြားအမုန်းတရက်ဖြစ်တွားနေမှာဖြစ်တယ်လို့ဆက်အာရီ EC မှအခြေပိုင်းတရိုက်တာပူဇော်ထန်းကပြောပါတယ်။ကျွန်တော်ပြောချင်တာတော့အချင်းချင်းတိုက်လို့နိုင်ငံရေးမတည်ဆောက်နိုင်ပါဘူးဟိုစီလုံးညီမြတ်တဲ့ချင်းပြည်ကိုကျွန်တော်တို့တည်ဆောက်နိုင်မှာမဟုတ်ဘူးဒီမိမရမယ်လေသူတို့ကစစ်တာရဲ့တော့ဆုံးပိုက်ပြီးလည်းမမိလည်းမမိဘူးမင်းတို့ကောင်တွေဆိုပြီးမှအထင်ပေးပြီးတော့ရှောက်လို့တဲ့ခါကျတော့မဟုတ်တာဒီဖြစ်ကုန်တာပေါ့လေအချင်းချင်းညှိပြီးတော့လေမာရေးဖြစ်ဖြစ်အခုမဖြစ်နိုင်တော့ဆုံးတဲ့ရှစ်တော်ကြီးတော့လို့ရင်တော့အကောင်းဆုံးပဲလေနော်ဒါမျိုးမလုပ်ဘဲနဲ့ဒီအတိုက်ရှစ်တော်ရင်တော့ကျွန်တော်တို့အမိကူမောင်နှမကြားထဲမှာဇာတက်ပံအမှုတရားနဲ့ပဲဆစ်သွားမယ်ဆိုတာတော့တင်ချတာပေါ့နော်ဆဲအာကြီးဟာမြန်မာနိုင်ငံအတွင်းကရှင်းပြည်နယ်ဒွင်းဆာမြို့နယ်ဒီတိန်မြို့နယ်စကိုင်းတိုင်းဒေတာကြီးအတွင်းရှိကလေးမြို့နယ်တမူးမြို့နယ်ကပေါ်ဆိုင်ဝမ်ဒေတာမြန်မာအိန္ဒိယနယ်စပ်စတဲ့နေရာဒေတာတွေမှာလှုပ်ရှားလျက်ရှိပါတယ်စီအန်အက်ဖ်ဟာတနင်္ဂနွေလို့ပြစ်ခတ်တိုက်ခိုက်မှုရစဲရေးတဘောတူစာချုပ် NCA လက်မှတ်ရေးထိုးတာတဲ့ရှင်းလင်းနဲ့ကင်တပ်ဖွဲ့ဖြစ်ပြီးထန်တလာမြို့နယ်မှာဌာနချုပ်ထားရှိကဟာခါတီတိန်မတူပီတို့မှလှုပ်ရှားလျက်ရှိပါတယ်